Okay, hello my mingla Happy Music ye YouTube channel page kan pilin bi ma chuse lai bare. So di ni ga raw April la de yin ni bo no. 2014 khu ni ye tadin 2 le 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 ko atu tu na thong chi yaung no. Hello mingla ba khamya, chuno jaw so ba. Pi pe mi ya phit ba khamya. Di ni April 1 ni twa atu cha le tadin chu ko kaung lo bi de pya bi ma phit ba le. Aro chuno di thai gon ne wei twa la yak ga taraw cha twa bi. Taraw cha so taraw cha twa bi ba khamya. Aro jaw အော်ကျွန်တော် channel ရဲ့ဒီမှာဆိုကျွန်တော်ဆက်ပြီးတော့မူလာတိုင်းသတင်းတွေကိုဆက်လက်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်။အကျွန်တော်ပတ်သက်ပြီးတော့ကုညီပေးခဲ့တဲ့ဒီဆရာတော်တန်ကားတော်တွေပြီးကျွန်တော်တို့မိတ်ဆွေတွေအပါအဝင်အမီ follow မရတဲ့အကြီးကြီးအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်။ဒီနေ့ပုံမှန်သတင်းပုံကိုဆက်ပြီးတင်ပြပေးကြပါမယ်။ဒါကတော့ဗုဒ္ဓဘာသာဝင်ဒုကိုအချင်းချင်းစော်ကားနေတဲ့ MMDA ရဲ့လောက်ရပါ။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့အော်လောက်ကင်မြို့ကလက်ရှိမှာကျွန်တော် MMDA ဖွဲ့တွေကထိန်းချုပ်ထားဆဲဖြစ်ပါတယ်။ဒီရပိုင်းမှာလောက်ကင်မြို့လောက်ကင်မြို့မှာရှိတဲ့ဒီလေးမျက်နှာဖျားလေးမျက်နှာဖျားရုပ်ဝါတော်ဘောကို MMDA စစ်သွေးကြောအဖွဲ့ဝင်နှစ်ယောက်တက်ပြီးတော့ကျွန်တော်တို့ဒါစစ်ပရက်နေတဲ့တက်ရောက်တဲ့ဓာတ်ပုံတွေကလည်းပြန့်နှံ့လာကြတာတွေ့ရပါတယ်။အဲ့တော့ဒါကကျွန်တော်တော်တော်လေးဆိုးပါတယ်။အဲ့တော့ကျွန်တော်ဖျားရုပ်ဝါတော်ရှိတာပါဗျာ။ရုပ်ဝါတော်ရဲ့ဒီလက်ပေါ်အဲ့ဒီ MMDA စစ်သွေးကြောနှစ်ယောက်ပါဗျာ။နှစ်ယောက်ကစစ်ပရက်နေတက်တဲ့ပုံတွေကကျွန်တော်တို့ဒါဗုဒ္ဓဘာသာဝင်တွေအတွက်ဒါရင်ထဲကိုစူးနေအောင်နာကျင်ရတဲ့အနေထားပါမယ်။ဒီလိုမျိုးပဲနာကျင်ရပါတယ်။အဲ့တော့ထို့တူပါပဲကျွန်တော်တို့ကိုကန့်နဲ့ပတ်သက်ရင်ကျွန်တော်ဒီမိုးကုတ်မှာကိုကန့်တဲ့ဘုံကျောင်းတွေရှိတယ်။မန္တလေးမှာကုကန့်တွေဘုံကျောင်းတွေရှိတယ်။အဲ့တော့ရန်ကုန်မှာလည်းရှိမယ်လို့ထင်ပါတယ်။အများဆုံးရှိတာကမန္တလေးနဲ့ဒီမိုးကုတ်မှာတော်တော်များများရှိပါတယ်။အဲ့ဒီဒီကုကန့်တွေရဲ့ဘာသာရေးအဆောက်အဦနဲ့ပတ်သက်ပြီးတော့ဗုဒ္ဓဘာသာဝင်တွေအားလုံးကဗုဒ္ဓဘာသာဝင်ဒုကကျွန်တော်တို့ဂဲလုံးနဲ့လည်းပြစ်တာမရှိဘူး။စောစောကကလည်းဘာမှမရှိဘူး။ပြည့်ရပြီလားလည်းဘာမှမရှိဘူး။အဲ့တော့ဒီအချိန်နဲ့ပတ်သက်ပြီးတော့ MMDA အဖွဲ့အနေနဲ့ထိန်းသိမ်းသိမ်းသိမ်းလုပ်ဖို့လိုပါတယ်။ပြီးခဲ့တဲ့ရက်ကလည်းကျွန်တော်ဒီလောက်ကင်မြို့မှာရှိတဲ့ဗမာတန်းပေါ့ဗျာ။ဗမာတိုင်းသားတွေနေထိုင်တဲ့တနည်းအားဖြင့်လောက်ကင်မြို့ကလူနည်းစုကဗမာတိုင်းသားတွေလူနည်းစုဖြစ်ပါတယ်။အဲ့ဒီလူနေစုတွေနေတိုင်းနဲ့ဗမာတိုင်းသားတွေရဲ့နေကို MMD အဖွဲ့တွေကကျွန်တော်တို့ဒီဆက်ရန်နေရာတွေနဲ့ထိုးပြတယ်ထိုးပြပြီးတော့ဒါကျွန်တော်နေအဆောက်အဦတွေရဲ့ရောကြီးလည်းမပြေဘူးမြေယာရောကြီးလည်းမပြေပါဘူးအဲ့တော့ဒီလိုအခြေအနေလည်းရှိပါတယ်ပြီးခဲ့တဲ့ကာလကလည်းကျွန်တော်တို့ဒီလောက်ကင်မြို့ point 20နှစ်3ညနှစ်ပေါ့ဗျာ2002အဲ့ဒီဇေဒီအဲ့ဒီဒီတောင်ကို point 2002တောင်ကိုမှာရှိတဲ့ဗုဒ္ဓဘာသာဝင်တဲ့ဇေဒီအဲ့တော့ဇေဒီတော်ကိုလည်းဒီ MMD အဖွဲ့တွေကဒါတူနေနဲ့ရိုက်ဖြတ်တာတွေမိုက်ခွဲဖြတ်စည်းတာတွေစောင်းခဲ့ပါတယ်အဲ့တော့ဒီလိုအဲ့ဒီအခြေအနေကိုလည်းပတ်သက်ပြီးတော့ကျွန်တော်တို့ဒီ MMDA ဘက်က2024ခုနှစ်ဇန်နဝါရီလ9ရက်နေ့မှာသူတို့တောင်းပန်ကြောင်ထုတ်ပြန်ခဲ့ပါတယ်တိုးတော်လည်းပဲလက်ရှိကာလမှာဖြစ်သွားခဲ့တဲ့ဒါလောက်ကင်မျိုးရဲ့ဒီလေးမျက်နှာဖျားဖျားရဲ့ဒီလက်ပေါ်မှာဒီ MMDA စစ်သွေးကြောအဖွဲ့တွေကစစ်ဖက်တည်းနဲ့တက်တယ်ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဒီ MMDA အဖွဲ့တွေကနှုတ်ပိတ်နေဆဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာရှင်းအောင်ပြောမယ်ဆိုရင်ကျွန်တော်မိုးကုတ်မှာကိုကန့်နေရဲ့ဘုံကျောင်းတွေရှိပါတယ်မန္တလေးမှာလည်းရှိပါတယ်အဲ့ဒီအခြေအနေနဲ့ပတ်သက်ဗုဒ္ဓဘာသာဝင်တွေကဘာမှကျွန်တော်ပြဿနာချတာမရှိပါဘူးမန္တလေးမှာကိုကန့်တိုင်းသားတွေရဲ့ကိုကန့်တိုင်းသားတွေစီဝိုင်းတွေရှိတယ်အခြားသောနေရာတွေမှာလည်းရှိတယ်အဲ့တော့မြန်မာတိုင်းသားတွေပါနောက်ထပ်သတင်းပို့ဆက်ပြီးတင်ပြပေးကြပါမယ်ဒါကတော့နိုင်ငံတော်နဲ့ပြည်သူလူထုရဲ့အသက်အိုးအိမ်ကိုစောင့်ရှောက်ဖို့အတွက်လူငယ်တွေစစ်ပညာသင်ကြားနေပြီးတဲ့အခြေအနေပါအဲ့တော့လက်ရှိဒီအပိုင်းမှာဆိုရင်ကျွန်တော်လူငယ်တွေစပြီးတော့ဒါတို့ရဲ့ဒီစစ်ပညာသင်ဖို့အတွက်တက်ဆိုင်ရာနေပြည်အလိုက်ပေါ့လေဒါသွားပြီးတော့ကျွန်တော်တို့ဝင်ရောက်နေကြပြီဖြစ်ပါတယ်ဒါကကျွန်တော်တော်တော်လေးကိုဝမ်းသာစရာကောင်းပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ဒီစစ်မှုထမ်းခွင့်ရတာကလည်းပြည်သူစစ်မှုထမ်းဥတွေရဲ့ခွင့်ပြုချက်နဲ့အညီဒါကြီးကျွန်တော်တို့ဒီစစ်ပညာတွေသင်ကြားခွင့်ရတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးဒါကျွန်တော်တို့ဒီအနေနဲ့ရက်ကနေပြီးတော့ဝင်ရောက်လာတဲ့သူတက်ဆိုင်တဲ့ဒီအကြောင်းတွေပေါ့ဒီတက်မတော်ကြောင်းတွေရောက်တော့ဗျာတက်မတော်ရဲ့ဒီတက်ရင်တက်ထဏာတွေရောက်တော့ပေါ့အဲ့တော့အဲ့ရောက်တဲ့အခါမှာကျွန်တော်တို့အဲ့မှာရှိတဲ့မျိုးမိမျိုးဖွားတွေကကျွန်တော်တို့ဒီပန်းကုန်းတွေစုပြီးတော့ကျိုးစိုးတာတွေပြီးနိုင်ငံဝန်ထမ်းတွေကပန်းကုန်းတွေစုပြီးကျိုးစိုးတာတွေပြီးကျွန်တော်တို့အဲ့ဒီဒေသမှာရှိတဲ့တက်မတော်ရဲ့တက်မတော်နေပြည်တော်တက်ရအကြီးကြီးတွေပေါ့ဗျာနေပြည်တော်တက်အကြီးကြီးတွေတက်မတော်သားတွေကဒါကျိုးစိုးတာတွေတက်မတော်မိသားစုဝင်တွေကကျိုးစိုးတာတွေလုပ်ခဲ့ပါတယ်ဒါကကျွန်တော်တို့တော်တော်လေးကိုဝမ်းသာစရာကောင်းတယ်အဲ့တော့ကျွန်တော်ဒီမြင်ကွင်းကိုတွေ့ရရင်ကျွန်တော်တော်တော်လေးကိုဒါတော်တော်လေးကိုကျွန်တော်တို့စိတ်ချမ်းသာစရာကောင်းတယ်ဒီမြင်ကွင်းနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်မချမ်းသာတဲ့အဖွဲ့ကတက်သက်ရှိပါတယ်။ဒါကကျွန်တော် NUG အပါအဝင်လက်နက်ကိုင်စစ်သွေးကြောအဖွဲ့တွေဖြစ်ပါတယ်။အဲ့တော့ဒီသူတို့ဘွဲ့တွေကတော့ဒီမြင်ကွင်းတွေကိုကြည့်ပြီးတော့တော်တော်လေးကိုစိုးရိမ်နေတာဖြစ်ပါတယ်။အဲ့တော့ဒါတော့ကျွန်တော်တို့ဒါကျွန်တော်တို့ဒီတိုင်းပြည်ကိုချစ်တဲ့သူတွေအတွက်ကြည့်ရဆိုရင်ဒီမြင်ကွင်းကတော်တော်လေးကိုကျွန်တော်တို့ဒါနှစ်လိုပဲကောင်းတယ်မြင်ကွင်းမှာ။တစ်ဖက်ကဒီတိုင်းပြည်ဖျက်မဲ့တိုင်းပြည်ဖျက်ဆီးနေတဲ့သူတွေရဲ့အမြင်ဆိုတော့ဒီမြင်ကွင်းကတော်တော်လေးကိုဒါသူတို့အတွက်တော်တော်လေးကိုဆိုးဆိုးရွားရွားမြင်ရတဲ့မြင်ကွင်းတွေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့တက်မတော်ဆိုတာကတက်မတော်ဖြက်လို့တိုင်းပြည်ပြက်ခဲ့တာမရှိပါဘူးဗျာအဲ့တော့နိုင်ငံသမားတွေဖြက်လို့တာတိုင်းပြည်ပြက်ခဲ့တာဖြစ်ပါတယ်နိုင်ငံသမားတွေပြက်လို့တိုင်းပြည်ပြက်ခဲ့တာပဲရှိတယ်နိုင်ငံသမားတွေဖြက်စီးသွားတဲ့ပြက်စီးသွားတဲ့နိုင်ငံသမားတွေဖြက်စီးလို့ပြက်စီးသွားတဲ့တိုင်းပြည်ကိုတက်မတော်ကခေတ်ဆက်ဆက်တက်မတော်ခေါင်းဆောင်တွေကပြန်လဲထူထောင်ရေးလုပ်ခဲ့ရတယ်ပြန်လဲတိဆောက်ရေးလုပ်ခဲ့ရတယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ကာလတွေမှာဆိုလည်းပဲကျွန်တော်တို့လွတ်လပ်ရေးအကျိုးဒီဘက်လွတ်လပ်ရေးရပြီးတဲ့နောက်ပိုင်းပေါ့ဗျာအဲ့ဒီနောက်ပိုင်းမှာဆိုလည်းပဲကျွန်တော်တို့ဒီနိုင်ငံသမားတွေအကြောင်းပဲနိုင်ငံသမားတွေအကြောင်းပဲတိုင်းပြည်ကကျွန်တော်တို့ဒါတော်တော်လေးကိုရောင်းဆုံးသဘုံတွေဖြစ်ခဲ့ရတယ်အမျိုးမျိုးပါပဲအပြီးွားကျွန်တော်အနည်းဆက်ဆုံးဗျာအနည်းဆက်ဆုံး1988ကာလမှာဆိုရင်လည်းပဲဒါနိုင်ငံသမားတွေရဲ့နိုင်ငံသမားတွေကြောင့်ပဲကျွန်တော်လူငယ်တွေတော်တွေရောက်ခဲ့ရတယ်အဲ့မှာကျွန်တော် APSD ရဲ့ပေါ်လာတော့ဗျာနောက်ဆုံးတော့ဒီပါကြောင်မှာအပြန်လာတက်ဖြတ်မှုတွေဖြစ်ပြီးတော့ဒါသူဇက်သိမ်းရတဲ့ဘဝတွေမနေဘူးပါပဲအဲ့တော့အဲ့ချိန်တုန်းကလည်းတက်ဘရော့ကအဲ့ဒီဒီတော်တွေကိုရောက်သွားတဲ့ចောင်းသားចောင်းတွေပြန်လဲပြန်ပြီးတော့ကျွန်တော်တို့ခေါ်ခဲ့တဲ့အနေထားတွေရှိပါတယ်လက်ရှိအနေထားတိုင်းပါပဲပြန်လဲခေါ်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကိုဖျက်ဆီးတာကနိုင်ငံသမားတွေပဲဖျက်ဆီးကြတာပါဗျာ
နိုင်ငံသမားတွေဖြတ်စည်းလို့ပြက်စီးသွားတဲ့အရာကိုတက်မလို့ကောင်းဆောင်တွေကအဆက်ဆက်ပြန်လဲပြုတ်ပြင်ထိမ့်သိမ်းပြီးတော့ဟောဒီညီပုံမပြောပြအောင်ကျွန်တော်ဆောင်ရွက်လာခဲ့ရတာခေတ်ဆက်ဆက်ပါပဲအော်ဒီညီငယ်ညီမဒီညီငယ်တွေပေါ့ဗျာအော်ဒီညီငယ်တွေလက်ရှိလဲကျွန်တော်ဒီပြည်သူ့စစ်မှုထမ်းဦးတွေကလူငယ်လူရွယ်တွေကဒီစစ်ပညာတွေသင်နေကြပြီဒီလူငယ်လူရွယ်တွေကနောက်တစ်ချိန်ကျရင်ကျွန်တော်တို့ဒါကျွန်တော်တို့မော်ကုံးဝင်ပေါ့ဗျာအကြီးပြောမယ်ဆိုတော့တကယ်နိုင်ငံဒီမော်ကုံးဝင်အဆင့်တွေဒါကျွန်တော်ရရှိမဲ့သူတွေမျိုးဖြစ်ပဲအဲ့တော့ပုံသဏ္ဍာန်တော့ဒူချင်းမတူလိမ့်မယ်ဒီပုံကိုတွေကလည်းနောက်တစ်ချိန်မှာဒါကဒီနိုင်ငံတော်ရဲ့ဒီမော်ကုံးဝင်အဆင့်ပုံကိုတွေဖြစ်မှာပါလက်ရှိပြကျွန်တော်ဒီတိုင်းပြည်မှာကျွန်တော်တို့ဒီအကြမ်းဖက်တွေ NUG PDF တွေရဲ့လက်ချက်ကြောင့်ဖုံးကြောင်းမရှိတဲ့ယူရတယ်အများကြီးပဲဖုံးကြောင်းမရှိတဲ့မြို့တွေတောင်ဖြစ်လာပြီခင်ဗျားတို့သေချာစဉ်းစားကြည့် NUG နဲ့ဒီစစ်သွေးကြွလက်နက်ကင်အဖွဲ့တွေရဲ့လက်ချက်ကြောင့်ဖုံးကြောင်းမရှိတဲ့ယူရတွေအများကြီးဖြစ်လာပြီနောက်တဲ့ဒီဖုံးကြောင်းမရှိတဲ့မြို့တွေဒီပါတို့ကဖြစ်အောင်လုပ်နေပြီအဲ့တော့ဒီအချိန်တွေတော့ကျွန်တော်တို့ကာကွယ်ရမှာဖြစ်တယ်အဲ့တော့တိုင်းပြည်ကာကွယ်ဖို့တော့ကကျွန်တော်တို့လည်းကျွန်တော်တို့ရှိတဲ့နေရာတွေကျွန်တော်ကာကွယ်ရမှာပဲအားလုံးကကျွန်တော်တို့ဒီမြေဒီမှာကျွန်တော်တို့ပေါက်ဖွာလာတယ်ကြီးပြင်းလာတယ်ဒီမြေဒီဒီနိုင်ငံရဲ့ကျေးဇူးတော့ကျွန်တော်တို့ရောက်တဲ့နေရာတက်တဲ့အတက်ပညာလည်းကျွန်တော်တို့ပေးဆပ်မှာဖြစ်တယ်ကာကွယ်ရမှာဖြစ်တယ်ဒါကျွန်တော်တို့ရဲ့ရည်ရွယ်ချက်ပါပဲအဲ့တော့လူငယ်တွေကတော့ကျွန်တော်တို့သူတို့အပြုံးတွေကိုယ်စီနဲ့ကျွန်တော်တို့ဒီသူတို့ရဲ့တက်မလို့ရဲ့စစ်ပညာတွေသင်ကြားပေးမဲ့ဒီတက်မလို့ရဲ့နေမြေတက်မလို့ရဲ့တက်စကန်တွေကိုတဖြည်းဖြည်းအသီးသီးဒါကျွန်တော်တရင်တက်ထောင်တာကျတော့အတိအကျရောက်ချလာဖြစ်ပါတယ်။ဟောဒါကဒီလူငယ်တွေကနောက်တစ်ချိန်မှာဒါကျွန်တော်တို့မော်ကုံးဝင်ပေါ့ဗျာပုံသဏ္ဍာန်မတူတဲ့မော်ကုံးဝင်အစ်စ်ရှိတဲ့သူတွေလို့ပြောမှာဖြစ်ပါတယ်။အဲ့တော့တော်တော်လေးကိုဝမ်းသာစရာကောင်းပါတယ်ကျွန်တော်ဒီမြင်ကွင်းနဲ့ပတ်သက်ပြီးတော့တော်တော်လေးကိုစိတ်ချမ်းသာပါတယ်။ဒုရတင်းတို့ဆက်ပြီးတင်ပြပေးချင်ပါတယ်။ဒါကတော့ဧပြီလ29ရက်နေ့စပြီးတော့ဒီတက္ကသိုလ်ဝန်ထမ်းဆောင်မှုဘွဲတွေဒုရအချိန်ပြန်လဲကျင်းပပေးမယ်အချိန်တွေပါ။လက်ရှိဒီ2024ခုနှစ်ကာလဆောင်မှုဘွဲတော့ပြီးခဲ့ပြီပေါ့ဗျာရှေးလာမှာပြီးခဲ့ပြီ။အဲ့ဒီကာလမှာကျွန်တော်တို့ချိုးသောနေရာတွေမှာတိုက်ပွဲတွေကြောင့်လုံခြုံရေးပြေဆိုခွင့်မရတဲ့ចောင်းသားចောင်းသူတွေပေါ့လေចောင်းသားចောင်းသူတွေအားလုံးကိုနိုင်ငံတော်ကနေပြီးတော့ဒုတိယကြိမ်ပြန်ပြီးတော့ကျွန်တော်တို့ဒါတက္ကသိုလ်ဝန်ထမ်းဝင်ခွင့်မှာဆောင်မှုဘွဲတွေပြန်လဲပြေဆိုခွင့်ပြည့်မှာပြစ်ပါတယ်ဒါကတော့ကျွန်တော်တို့ကောင်းတဲ့ကိစ္စလည်းဖြစ်ပါတယ်အဲ့ဒီဒီဆောင်မှုဘွဲရဲ့ဒီဆောင်မှုဘွဲစပြီးတော့ဒီပြေဆိုလို့ရမယ့်ချက်ကဧပြီလ29ရက်နေ့ပြီးတော့ဒီမေလ6ရက်နေ့မှာပြေဆိုလို့ရမှာဖြစ်ပါတယ်ဧပြီလ29ရက်နေ့ပြီးတော့ကျွန်တော်မေလ6ရက်နေ့မှာပြေဆိုလို့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီတိုင်းနိုင်ငံပြည်နယ်ဒီမှာဒေသ18ခုမှာကျွန်တော်တို့အားလုံးပေါ့လေအထက်တန်းចောင်း28ចောင်းမှာ28ចောင်းမှာကျွန်တော်တို့ပြေဆိုခွင့်ရမှာဖြစ်ပါတယ်ဒီလက်ရှိဒီရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေဖြစ်တယ်ပြီးခဲ့တဲ့ကာလတိုက်ပွဲတွေဖြစ်ခဲ့တယ်ရှမ်းမြောက်ဒေသမှာပဲဗျရှမ်းမြောက်ဒီဒေသမှာတိုက်ပွဲတွေဖြစ်ခဲ့တဲ့အတွက်ဒီတက္ကသိုလ်ဝန်ထမ်းဆောင်ဝဲဖြစ်ဆိုမဲ့ဒီចောင်းသားចောင်းသူတွေဖြစ်ဆိုလို့မရဘူးအဲ့အဲ့ဒီရဲ့အခြေအနေတွေအတွက်ကျွန်တော်တို့ဒီလာရှိုးမြို့မှာဒါစားစစ်ဌာနဖွင့်ပြီးတော့လာရှိုးမြို့မှာကျွန်တော်တို့ဒီပြန်ပြီးတော့ဒီဆောင်ဝဲဖြစ်ဆိုခွင့်ကိုခွင့်ပြုထားတာတွေ့ရပါတယ်နောက်တစ်ခါတော့ကျွန်တော်တို့ဒီရှမ်းပြည်နယ်တောင်ပိုင်းအဲ့တော့ရှမ်းပြည်နယ်တောင်ပိုင်းမှာဆိုရင်လည်းပဲဒါကျွန်တော်တို့ဒီဟိုဘုံအပါဝင်စီဆိုင်ပေါ့အဲ့ဒီ area တွေမှာကျွန်တော်တိုက်ပွဲတွေဖြစ်တယ်တိုက်ပွဲတွေဖြစ်တဲ့အတွက်ဒေသခံတွေလုံးဝဒီတက္ကသိုလ်ကျောင်းသားတွေပေါ့ဗျာကျောင်းသားတွေကျွန်တော်တို့စာမွေးပွဲဖြစ်ဆိုခွင့်တွေဆုံးရှုံးခဲ့ရပါတယ်အဲ့ဒီအခြေအနေပတ်သက်ပြီးကျွန်တော်တို့တောင်ကြီးမှာဖြစ်ဆိုခွင့်တွေပြုထားပါတယ်ဒါတော့ကျွန်တော်တို့ကောင်းမွန်တဲ့ကိစ္စဖြစ်ပါတယ်ဒီနေရာမှာဒီစာစစ်ဒီစာစစ်ဌာနဖွင့်တဲ့နေရာတွေကျွန်တော်တို့ဆက်ပြီးတင်ပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဒီစာမွေးပွဲဖြစ်ဆိုရမယ်စပြီးတော့ဖြစ်ဆိုမယ်ဒုတိယချက်ပြန်လဲဖြစ်ဆိုခွင့်ပြုတဲ့ရက်က29ရက်လေးလပိုင်းအဲ့တော့29ရက်လေးလပိုင်းမှာမြန်မာစာဖြစ်မယ်30ရက်မှာအင်္ဂလိပ်စာဖြစ်မယ်2ရက်နေမှာ2ရက်5လမှာသင်္ချာဖြစ်မယ်3ရက်5လမှာဓာတုဒီဘက်ကကျွန်တော်တို့ပထဝီဖြစ်မယ်ပြီးရင်ကျွန်တော်4ရက်5လမှာယူဘဗီတာနဲ့တမိုင်းဖြစ်မယ်6ရက်5လမှာကျွန်တော်ဇီဝဗီတာနဲ့ဘောဂဗီတာဖြစ်မှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့စာမိုးဘွဲရဲ့ list မှာ29ရက်နေရာလေးစာဖြစ်မယ်အားလုံးကျွန်တော်တို့ဒီ6ရက်နေမှာ6ရက်နေ5လပိုင်းမှာအဲ5လပိုင်း6ရက်နေမှာပြီးဆုံးမှာဖြစ်ပါတယ်အဲ့တော့စာစစ်ဌာနအထိတရှိတဲ့နေရာကကချင်ပြည်နယ်ကရင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းတနင်္သာရီတိုင်းနေပြီးတော့မကွေးတိုင်းဒေသကြီးအရှေ့မကွေးတိုင်းဒေသကြီးအနောက်မကွေးတိုင်းဒေသကြီးမကွေးပေါ့ဗျာအပြင်ကျွန်တော်မန္တလေးတိုင်းမွန်ပြည်နယ်ရခိုင်ပြည်နယ်မှာဆိုကျွန်တော်စစ်တွေအထက်ကတနင်္သာရီ3-5ပြီးရင်ရန်ကုန်တိုင်းအဲ့တော့ရန်ကုန်တိုင်းမှာလည်းဖြည့်ခွင့်ပေးထားပါတယ်ပြီးရင်ကျွန်တော်ရှမ်းတောင်ရှမ်းမြောင်ရှမ်းရှိအရာတိုင်းစတဲ့နေရာတွေမှာကျွန်တော်ဖြည့်ဆုံးခွင့်ရမှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ဒီចောင်းသားဆောင်မွေးဖြည့်ဆုံးမဲ့ငငယ်ညီမငယ်တွေနဲ့ပြီးရင်ဒီចောင်းသားမိဘတွေကိုအထူးပြုပြီးတော့ကျွန်တော်တင်ပြလိုတာကဒီဆောင်မွေးဖြည့်ဆုံးမဲ့ဒီចောင်းသားចောင်းသူတွေအတွက်လုံချုံရရဒီပြီးခဲ့တဲ့ကာလကလုံချုံရရဖြည့်ဆိုခွင့်မရလိုက်တဲ့ចောင်းသားចောင်းသူတွေအတွက်ဒီဆောင်မွေးပဲဝင်ရောက်ဖြည့်ဆိုမယ်ဆိုရင်ကျွန်တော်တို့စက်နှစ်ရက်လေးလလက်ရှိကကျွန်တော်တို့တရက်ပါလေးလပိုင်းတရက်နေပါအဲ့တော့စက်နှစ်ရက်နေနောက်ဆုံးထားပြီးတော့ဒေတာလိုက်ပေါ့မိမိဒီဆောင်မွေးဖြည့်ဆိုလို့ရမယ်ဒေတာလိုက်မှာတွားပြီးတော့အမြင့်ဆုံးတော့ပေးဖို့လိုပါတယ်စင်းတော့တွင်းဖို့လိုပါတယ်ဒါမှသာလဲကျွန်တော်ဒီဒုတိယအကြိမ်ဆောင်မွေးပဲကိုဖြည့်ဆိုခွင့်ရမှာဖြစ်ပါတယ်ဒါကကျွန်တော်ကောင်းမွန်တဲ့အနေထားပါပဲဒါနိုင်ငံတော်ကနေပြီးတော့ဒီလိုမျိုးပြန်ပြီးတော့ဒါပြန်လဲကုစားပေးတဲ့အတွက်ဒါကကျွန်တော်တို့ចောင်းသားမိဘတွေအနေနဲ့ရောចောင်းသားចောင်းသူတွေအနေနဲ့ရောဒါကတော်တော်လေးကိုဒါဝမ်းသာစရာကောင်းပါလေဒါကြောင့်ကျွန်တော်တို့ပြီးခဲ့တဲ့ကာလကဒါမှတ်ပုံတင်ထားပြီးတော့ဗျာចောင်းသားဒီတက္ကသိုလ်ဝင်ဆောင်ဝတ်ဖြည့်ဆို့ဖို့မှတ်ပုံတင်ထားပြီးဖြစ်တော်လဲပဲလုံချုံရဆောင်ဝတ်တက္ကသိုလ်ဝင်ဆောင်ဝတ်မဖြည့်ဆို့ခွင့်မရလိုက်တဲ့ចောင်းသားចောင်းသူတွေအတွက်ကဒါကမင်္ဂလာတည်နေပါပဲဒါကြောင့်ကျွန်တော်တို့ဆောင်မှုပွဲရက်ကိုဧပြီလ29ရက်နေ့စမယ်ပြီးရင်ကျွန်တော်တို့9လပိုင်းပေါ့ဗျာ9လပိုင်း6ရက်နေ့မှာပြီးမယ်အဲ့တော့ဒီဆောင်မှုပွဲကိုဖြည့်ဆို့ခွင့်ရဖို့အတွက်ចောင်းသားចောင်းသူတွေအနေနဲ့အမီမီတက်ဆိုင်ရမြို့နယ်တွေရဲ့စာစစ်ဌာနကိုသွားပြီးတော့ကျွန်တော်အမြင့်ဆင်းသွားရောက်ပေးသွင်းဖို့လိုပါတယ်အမြင့်ဆင်းနောက်ဆုံးပေးသွင်းရမယ့်ရက်က12ရက်4လပိုင်း2024ခုနှစ်ဖြစ်ပါတယ်အဲ့တော့ဒီကနေ့က10ရက်နေ့ပါအဲ့တော့နောက်ထပ်ဒီ17ရက်ကျန်ပါသေးတယ်အဲ့တော့ကျွန်တော်သွားပြီးဆင်းသွင်းကြဖို့တိုက်တွန်းလိုပါတယ်အဲ့တော့
နောက်ဆုံးသတင်းပို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာကျွန်တော်တို့ဒီလုပ်ငန်းခွင်ပေါ့ဗျာလုပ်ငန်းခွင်တစ်ခုမှာကရင်ပြိုကျပြီးတော့မြန်မာလုပ်သားတွေနဲ့ဒီတရုတ်လုပ်သားအချို့တိုက်ဆုံခဲ့တာရှိပါတယ်အဲ့တော့ဒီလုပ်သားတွေမှာဆိုရင်ကျွန်တော်တို့ဒီလက်ရှိဒီဘန်ကောက်ပို့သတင်းစာရဲ့ဒီဖော်ပြချက်အရဆိုရင်ထိုင်းနိုင်ငံရာယောင်ပြည်နယ်ပေါ့ဗျာအဲ့မှာရှိတဲ့ဒီတရုတ်လုပ်ငန်းခွင်ကုမ္ပဏီတစ်ခုမှာပြည်ခဲ့တဲ့တောက်ကြနေပေါ့ဗျာမလာ29ရက်နေ့ကကရင်ပြိုစင်တစ်ခုပြိုကျခဲ့ပါတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီလုပ်သမားအလုပ်သမားကိုအားလုံး9ယောက်တိုက်ဆုံခဲ့တယ်အဲ့တော့အဲ့9ယောက်ရဲ့အလောင်းမှာဆိုရင်ကျွန်တော်တို့ဒီမြန်မာနိုင်ငံသားက6ယောက်ဖြစ်ပါတယ်အဲ့ဒီဖြစ်စဉ်နဲ့တိုက်ဆုံသွားတဲ့တိုက်ဆုံသွားတဲ့ဒီမြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးတော့အဲ့မှာရှိတဲ့ဒီကုမ္ပဏီပေါ့ဗျာကုမ္ပဏီကတယောက်ကိုထိုင်းဘတ်ငွေတက်တက်မှ6တန်းအော်တနည်းအားဖြင့်ကျွန်တော်တို့16သိန်းပေါ့ဗျာအဲ့တော့16သိန်းပေးရောမှာဖြစ်ပါတယ်ဒါတော့ဒါဒီကုမ္ပဏီဘက်ကပြန်ပြီးတော့ဒါရောချေးပေးတဲ့အခြေအနေပါပဲဒါတော့ကျွန်တော်တို့ထိုင်းနိုင်ငံမှာဖြစ်သွားခဲ့တဲ့အခြေအနေပါပဲအဲ့တော့လက်ရှိမှာဆိုရင်သူတို့ဒီဘန်ကောက်ပို့ရဲ့ဒီဖော်ပြချက်အရဆိုရင်ဒီကရိတ်ပြိုကျပြီနော်ဒီသေဆုံးတဲ့ဒီသေဆုံးသွားတဲ့အလုပ်သမားတွေရဲ့အလုပ်သမားတွေအလောင်းတွေပေါ့ဗျာအလုပ်သမားတွေအလောင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နှစ်ဖက်ဒီကုမ္ပဏီဘက်ကလည်းဒီအလောင်းကိုတည်မယ်တစ်ဖက်ကလည်းအဲ့မှာရှိတဲ့မြန်မာဝန်ထမ်းတွေနဲ့အခြားသောဝန်ထမ်းတွေကညှိနှိုင်းမှုအဆင်မပြေရင်ဒီအလောင်းတွေအပြင်ကိုထုတ်ခွင့်မပြုဘူးဆိုတော့နှစ်ဖက်ကျွန်တော်အချင်းများမှုတွေဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ဒီထိုင်းနိုင်ငံကဒီရဲတပ်ဖွဲ့အပေါင်းအခြားသောဒီလူမှုဘူလုံရဲ့အဖွဲ့တွေပြီးရင်ကျွန်တော်တို့ဒီမြန်မာအရေးမြန်မာနိုင်ငံနဲ့မြန်မာနိုင်ငံသားတွေရဲ့အလို့သမားအခွင့်ကိုလိုက်ပါဆောင်နေတဲ့အဖွဲ့တွေအပါဝင်ဒီထိုင်းလွှတ်တော်အမတ်တွေပေါ့ဗျာအဲ့တော့အဲ့ဒီအဖွဲ့တွေကဆွေးနွေးတယ်နောက်ဆုံးကျွန်တော်သဘောတူညီချက်ရပြီးတော့အလောင်းကိုကျွန်တော်တို့ဒီပေးထွက်ခွင့်ပြုလိုက်တာဖြစ်ပါတယ်ဒါတော့ကျွန်တော်တို့လက်ရှိဖြစ်နေတဲ့အနေထားပါပဲလက်ရှိမှာဆိုရင်ကျွန်တော်တို့အဲ့ဒီဒီထိုင်းအဲ့ဒီကုမ္ပဏီပေါ့ဗျာတရုတ်ကုမ္ပဏီကနေပြီးတော့ဒီတည်ဆုံသွားတဲ့တည်ဆုံသွားတဲ့ဒီကိုင်ကိုင်ရှင်ရဲ့မိသားစုတွေအတွက်ပေါ့ဗျာမိသားစုတွေအတွက်စုစုပေါင်းရောပေးရမယ့်ရောချင်းငွေရအားလုံး 1.6 တန်းတနည်းအားဖြင့်ကျွန်တော်တို့16သိန်းလက်ရှိမှာဆိုရင်ကျွန်တော်ကနဦးပေးချေမှုအနေနဲ့သူဘတ်ဘတ်ငွေ9သိန်းအဲ့တော့9သိန်းကိုကျွန်တော်တို့ပထမဆုံးပေးချေတယ်ပြီးတော့ဒီကြံတဲ့ကျွန်တော်ဟိုကကြံပါပေါ့အားလုံး17သိန်းကြံမယ်ဘတ်ငွေ17သိန်းကိုသူတို့အနေနဲ့3လအတွင်း3လအတွင်းကျွန်တော်အပိသက်ဒါခြေသွားမှဖြစ်တယ်ဗျာအဲ့တော့အပြည့်အစုံကြံတဲ့ငွေတော့သူအရေးကြအနေနဲ့သူတို့ပြန်ပြီးတော့ဒါခြေသွားမှဖြစ်တယ်လို့ဒီထိုင်းအခြေဆိုင်ဒီဘန်ကောက်ပို့ရနေပြီးတော့ကျွန်တော်တို့ရေးသားထားတွေ့ရပါတယ်အဲ့တော့ဒါတော့ကျွန်တော်တို့ဒီထိုင်းမှာဖြစ်ခဲ့တဲ့ကရင်ပြိုကျတဲ့မြန်မာလုပ်သားတွေအခြေအနေပါအဲ့မှာအားလုံးကကျွန်တော်တို့ထိုင်းဘတ်ငွေ16သိန်းရမယ်လက်ရှိလက်တော်မှာကျွန်တော်တို့ကုမ္ပဏီဘက်က9သိန်းရောထားတယ်ကြံတဲ့ငွေတွေတော့ကျွန်တော်3လခွဲပြီးတော့ရောပေးမှဖြစ်ပါတယ်ပြည်ပမီဒီယာကိုအနေနဲ့ကနေကြည့်ရှုအားပေးတဲ့မိတ်ဆွေတွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကြံတဲ့ရက်တွေမှာဆိုလဲထိုနီတူသတင်းတွေကိုကျွန်တော်ဆက်လက်ပြီးတော့ဖော်ပြပေးသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါဗျာကျွန်တော်တို့မြန်မာနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်ကမီဒီယာနဲ့ထုတ်ဖော်ပြောကြားလိုက်တဲ့အကြောင်းအရာတွေတခုပါအဲ့ဒါတော့ထိုင်းဝန်ကြီးချုပ်ကပြောလဲဆိုတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးထိုင်းကကြားဝင်ပြီးတော့အခုလိုမျိုးညှိနှိုင်းဆက်ဆက်မှုတွေအကြီးကြီးလိုက်လုပ်နေတယ်ဆိုတာကတဲ့အယုတ်တို့အမေရိကန်တို့ကနေပြီးတော့သူတို့ရဲ့သဘောထားမှတ်ချက်တွေအရလက်ခံလို့သူလုပ်တာတဲ့ဆိုတော့တရုတ်အမေရိကန်လက်ခံတဲ့အတွက်မြန်မာနိုင်ငံရဲ့ပတ်သက်ပြီးတော့ထိုင်းကကြားဝင်ပြီးဝင်လုပ်နေတယ်ဆိုတာမျိုးထုတ်ပြောတာဆိုတော့တော့ဗျာမြန်မာနိုင်ငံရဲ့နိုင်ငံရေးကြီးဟာစဉ်းစားကြည့်နော်ခင်ဗျားတို့ဒီလိုလေးစဉ်းစားကြည့်နော်မြန်မာနိုင်ငံရဲ့နိုင်ငံရေးကြီးကတရုတ်နဲ့အမေရိကန်လက်မခံရင်ဘယ်ကောင်းမှဝင်ပြီးပါလို့မရလောက်ဖြစ်နေတယ်ဆိုတာကိုပေါ်မသွားဘူးလားစဉ်းစားကြည့်နော်မြန်မာနိုင်ငံရဲ့ဆိုတော့ကျွန်တော်စဉ်းစားတယ်အော်လို့ငါမြန်မာနိုင်ငံမှာမွေးပြီးမြန်မာနိုင်ငံမှာကြီးတာဟုတ်ရဲ့လားပေါ့မြန်မာနိုင်ငံမှာမွေးပြီးမြန်မာနိုင်ငံကြီးပြီးတော့မြန်မာနိုင်ငံသားရောဟုတ်ရဲ့လားပေါ့ငါများအမေရိကန်နဲ့တရုတ်နဲ့များပေါင်းထားတဲ့စက်ကြတာလားဖြစ်နေပြီလားမသိဘူးသိပြီတခါကြဆိုတော့ကိုယ်နိုင်ငံမှာကိုနေပြီးတော့ကိုယ်နိုင်ငံရဲ့ဟိုဘာလဲဆိုတော့ကိုယ်နိုင်ငံရဲ့အနာဂတ်တွေကိုတပါးသောနိုင်ငံတွေကစီမံလို့သလိုစီမံခက်ခွဲတာကိုခံနေရတာပြန်တွေးကြည့်နော်ပြီးတော့ကိုယ်နိုင်ငံသားတွေချင်းချင်းတတ်ဖြတ်နေတာကိုတပါးသောနိုင်ငံတွေကနောက်ွယ်ကစီစဉ်နေတယ်လို့ကိုဒါကောက်ချက်ချမှလို့ဖြစ်လာနော်ဆိုတော့ဒါပေမဲ့ထိုင်းကတော့ပြောလိုက်တာကိုထိုင်းဝင်းချုပ်ဆရတာတာဖီစင်ကနေပြီးသူက French 24ဆိုတဲ့တင်းထားတဲ့ interview မှာသူကထုတ်ပြောလိုက်တာသူထုတ်ပြောတဲ့အချိန်မှာစိတ်ဝင်စားဖို့ကောင်းတယ်အမေရိကန်မျိုးသားလုံခြုံရေးအကြံပေးပုဂ္ဂိုလ် Jake Sullivan နဲ့တရုတ်နိုင်ငံဝန်ကြီး Wang Yi သူတို့နှစ်ယောက်နဲ့သူကဒီတယောက်ချင်းစီနေပေါ့နော်တီးချားစီတီးတဲ့လှုပ်ဝဲတွေ့ဆုံမှုတွေလုပ်ခဲ့တယ်တဲ့အဲ့ဒီတွေ့ဆုံဆွေးနွေးမှုတွေမှာတော့မြန်မာရေးနဲ့ပတ်သက်ပြီးဆွေးနွေးခဲ့တဲ့အခါမှာသူတို့နှစ်နိုင်ငံလုံးကရောဒီထိုင်းကိုမြန်မာရေးမှာဝင်ပြီးတော့ကြောင်းဝင်ဆက်ဆံညှိနှိုင်းမှုလုပ်ဖို့နှစ်နိုင်ငံလုံးကသဘောတူလက်ခံတယ်တဲ့အဲ့တော့ပြီးတော့သူတို့ရဲ့သဘောလက်ခံပေါ်တစ်ခုပဲမြန်မာနိုင်ငံမှာစည်ရေးပရိပခါတွေပို့ပြီးတော့အရှိန်ကြီးထွားမလာအောင်လုပ်ဖို့စည်ရေးပရိပခါတွေပုံပုံကြီးထွားလာခြင်းမရှိအောင်လုပ်ဖို့နော်ကြီးထွားမလာအောင်နော်စည်ရေးပရိပခါတွေပုံမကြီးလာအောင်စည်ရေးတွေပုံမကြီးလာအောင်စစ်ပွဲတွေပုံဖြစ်မလာအောင်မဖြစ်အောင်လုပ်ဖို့အားလုံးပူးပေါင်းဆောင်ရွက်ကြမယ်ဆိုတော့သူတို့ကိုယ်တိုင်လည်းသဘောတူယုံကြည်တယ်တဲ့အဲ့ဒီအတွက်သူတို့အနေနဲ့ကဒါကိုတက်နိုင်သမျှထိုင်းရတဲ့ကြားဝင်ပြီးဆက်ဆက်ပြီးလုပ်သွားမှာဖြစ်တယ်ဆိုပြီးတော့အဲ့တော့သူတို့အနေနဲ့ကစပြီးလုပ်လို့ရတဲ့အပိုင်းစလုပ်ပါလေဆိုတော့သူကထိုင်းဝန်ကြီးချုပ်ကထုတ်ပြောတာဆိုလိုတာပါလေဆိုတော့စလုပ်လို့ရပါတယ်ဆိုခုကဒီစစ်ပေးချောင်းလေးစီကိုဒီလူတိုင်းစရာတောင်းတောင်းမှုဆိုင်အကူအညီတွေကိုထားရနေပြီနေစားနေပို့လိုက်တာပြီးခဲ့တဲ့ရပိုင်တွေ့နေမိခါလို့အဲ့ဒါစတယ်ဆိုတော့ဒီလူတိုင်းစရာတောင်းမှုအကူအညီတွေစပေးခြင်းအပြင်နှစ်ဖက် community ကဘာမှမပြောဘူးကြည်နေတယ်အဲ့တော့ဝင်ပါမယ်နောက်တစ်ဆင့်ကတဖြည်းဖြည်းချင်းလူတို့ကလက်ခံတဲ့သဘောကျလာမယ်အဆင်ပြေလာမယ်ဆိုရင်တဖြည်းဖြည်းနဲ့သူကဒီနှစ်ဖက် community ကြားမှာတိုင်းသားလက်နက်ကိုင်တွေတက်မတော်ကြားမှာညှိနှိုင်းတိုင်ပင်လမ်းကြောင်းမပေါ်ပေါ်အောင်လို့ဒါထိုင်းရတယ်တမ်းမြဝိုင်းကြိုးစားပေးလိမ့်မယ်အဲ့ဒီမှာ NUG ကိုထည့်စဉ်းစားမလားမစဉ်းစားမလားဆိုတာကတော့ American တရုတ်ရဲ့ခုနသူတို့ချမဲ့ guideline ပေါ်မူတည်မယ်ထိုင်းရတော့ American တရုတ်ချတဲ့ guideline ပေါ်မှာထိုင်းရသူကပါပါနဲ့တက်တမန်ကြီးကစားသွားမှာသဘောရှိတယ်ကြီးချင်းကဒါကိုကြီးချင်းအပြင်
ထိုင်းဝန်ကြီးချုပ်ထုတ်ပြောကမှပဲမြန်မာနိုင်ငံရဲ့ပြဿနာရှင်းရှင်းပြောရင်တော့မြန်မာနိုင်ငံရဲ့ပြဿနာတရုတ်နဲ့အမေရိကန်ခေါင်းမညှိဘာမှလုပ်မရပါလားဆိုတော့ဘွားဘွားကြီးပွင့်ပွင့်ပေါ်လာတာပေါ့နော်အဲ့လိုတော့သွားထွေရပါတယ်ဒါထိုင်းဝန်ကြီးချုပ်ပြောတာလေးဆက်ဆက်ပြောတာပါအဲ့တော့